Hello, welcome back to my channel. LittleSupu gaming မှာပြန်လည်ကြိုဆိုလိုက်ပါတယ်။အခုဆိုရင်တော့ Pubg Mobile ရဲ့ season အသစ်ဖြစ်တဲ့ C2S6 ကလည်းရောက်ရှိလာပါပြီ။ဒါကြောင့်မို့လို့ဒီ C2S6 ထဲမှာ C2S6 ရဲ့ memory ဆိုပြီးတော့ title တစ်ခု free ရတဲ့ event လည်းရောက်ရှိနေပြီပဲဖြစ်ပါတယ်။ဒါကြောင့်မို့လို့အဲ့ဒီ event ကနေပြီးတော့မှ title တစ်ခုဘယ်လိုမျိုး free ရယူနိုင်မလဲဆိုတော့ဒီနေ့ video ထဲမှာပြောပြပေးသွားပါမယ်။ဟုတ်ကဲ့ဒါကြောင့်မို့လို့ဒီ channel လေးကိုခုမှသိရတဲ့သူတွေဆိုရင်တော့ video အသစ်သစ်တွေတင်တိုင်းသိနိုင်ဖို့ direct channel လေးကို subscribe လုပ်ထားဖို့တော့မမေ့နိုင်ဘူးเนาะ။ဟုတ်ကဲ့ဒါဆိုရင်တော့အချိန်လေးမစောဘဲ video လေးကိုဒီလိုကြည့်လိုက်ရအောင်ဟုတ်ကဲ့ဒီမှာဆိုတော့ season နဲ့ကိုသွားပြီးတော့ကြည့်လိုက်မယ်ဆိုရင်ဒီ C2S6 ရဲ့ cycle memories ကိုတွေ့မြင်ရမှာဖြစ်ပါတယ်အရင် C2S5 တို့ C2S4 ကလည်းဒီ memories လေးတွေစုပြီးတော့တိုက်တဲတွေရခဲ့ရပါတော့အခု C2S6 မှာလည်းအဲ့လိုပဲအဲဒါပေမဲ့ဒီ C2S6 မှာတော့ machine က5ခုပဲဖြစ်ရပါမယ်သူပြထားတဲ့ဒီ5ခုပဲရှိတဲ့နေရာလေးတွေကိုသွားပြီးတော့မရှင်လေးဖြည့်ရုံပဲပေါ့နော်အရန်ကိုလွယ်ကူပါတယ်ဒီဟာလေးမရှင်လေး5ခုဖြည့်လိုက်အောင်လဲတိုက်တဲ့တစ်ခု free ရရှိမှာဆိုတော့ဒီမရှင်လေးကိုဖြည့်ဖို့အကြံပေးချင်ပါတယ်ပြီးရင်တော့အမေကဒီနေရာလေးတွေကဘယ်နေရာမှာရှိရဲဆိုတာကိုပြပြပေးပါမယ်ဟုတ်ကဲ့ပထမဆုံးတစ်ခုအနေနဲ့ commemoration meter 1ဆိုပြီးတော့သူပြထားတဲ့နေရာလေးက go to the site of eva 01 appearance and event ke go sake go sake မဟုတ်ရဲ့ဒီ eva 01 start attraction နေရာပေါ့နော်ဒီပုံထဲမှာပြထားသလိုအဝိုင်းနေရာလေးပါအဲ့ဒီနေရာတော့တစ်ခုပဲရှိပါတယ်ဒီမှာဆိုအန်မင်သွားမယ့်နေရာကဒီအဝိုင်းလေးပေါ့နော်မြေပုံမှာဆိုအဝိုင်းပုံစံလေးနဲ့တွေ့မြင်ရမှာပါဒါပေမဲ့တပွဲနဲ့တပွဲအားမြေပုံကလည်းမတူဘူးပေါ့နော်ဒါကြောင့်မို့လို့နေရာကြီးအတိအကျကတော့ပြောလို့မရပါဘူးဒါပေမဲ့ဒီမြေပုံနဲ့နေကြည့်လိုက်မယ်ဆိုရင်ဒီအဝိုင်းပုံစံလေးရှိရနေရပါပေါ့နော်အဲ့ဒီနေရာကိုဆင်းလိုက်ပြီးဆိုရင်ဒီ meter 1 address mission ကပြည့်သွားမှာပဲဖြစ်ပါတယ်ဘာမှမခတ်ပါဘူးနော်အဲ့ဒီနေရာကိုသွားရုံပဲပေါ့နော်ဘာမှ enemy တွေလည်းကိစရာမလိုဘူးဘာမှလည်းဖွင့်စရာမလိုဘူးပေါ့နော်ဒီအဝိုင်းလိုနေရာလေးကိုသွားလိုက်ရုံပါပဲဒါပေမဲ့အဲ့ဒီအပေါ်တော့တက်လို့တော့မရဘူးပေါ့နော်အဲ့ဒီပေါ်တက်လို့မရလဲကိစ္စမရှိပါဘူးအဲ့ဒီနားတဝိုက်လေးကိုသွားလိုက်ရုံပဲပေါ့နော်အဲ့ဒီနေရာကိုသွားလိုက်ရုံနဲ့ mission ကပြည့်မှာပဲဖြစ်ပါတယ်ဒါကတော့ပထမဆုံး mission တစ်ခုပါဟုတ်ကဲ့ဒုတိယ mission meter 2ကတော့ go to the high power positron cannon target location in irangel go sake irangel ရဲ့ go sake မုတ်ထဲမှာပဲရှိပါတယ်အခုပြထားသလိုတနက်ပုံစံနေရာပေါ့နော်အဲ့ဒီနေရာကိုသွားလိုက်ရုံပါပဲအဲ့ဒီနေရာကိုသွားရုံနဲ့ဒီ meter 2ရဲ့ mission ကိုအလွယ်တကူနဲ့ဖြစ်နိုင်မှာပဲဖြစ်ပါတယ်အဲ့ဒီ mission လည်းဘာမှမခတ်ဘူးပေါ့နော်တနက်တင်းနဲ့လည်းပြည့်စရာမလိုဘူးဘာမှလည်းဖွင့်စရာမလိုဘူးဒီတနက်ပုံစံကြီးရှိတဲ့နေရာပေါ့နော်အမြောက်ပုံစံရှိတဲ့နေရာကိုတစ်ခါသွားလိုက်ရုံနဲ့ဒီ mission ကိုအလွယ်တကူနဲ့ဖြစ်နိုင်မှာပဲဖြစ်ပါတယ်ဒီနေရာကတော့နည်းနည်းလေးတော့ရှာရခက်တယ်ပေါ့နော်ပုံမှန်ဆိုရင်တော့ဒီအနီးရောင်နေနှစ်ခုကြားတဲ့ကိုသွားလိုက်မယ်ဆိုရင်တွေ့နိုင်ပါတယ်ဒါပေမဲ့ဒီမြေပုံနေရာတဝဲနဲ့တဝဲကပြောင်းတဲ့အတွက်ဘယ်နေရာမှာရှိရဲဘယ်နေရာမှာရှိတယ်အဲ့လိုမျိုးနာမည်တွေနဲ့တော့ပြောလို့မရဘူးပေါ့နော်အန်မင်ကတော့ဒီအနီရောင်မြေပေါ်မှာကြည့်လိုက်ရင်အနီရောင်ပုံစံနှစ်ခုရှိတဲ့ကြားထဲကိုသွားလိုက်ပြီးဆိုရင်တော့ဒီအမြောက်ပုံစံကိုတွေ့မြင်နိုင်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုတော့ watch the performance at the target location on spawn island event ကဒါကတော့အရန်ကိုလွယ်ကူတဲ့တတိယမြောက် mission ပေါ့နော်ဒီ mission ကတော့ဒီ spawn island လေရင်မထွက်ခင်ဒီ spawn island နဲ့မှာရောက်နေတော့ကိုကဒီ sit angle ကိုကြည့်ရမှာပဲဖြစ်ပါတယ်ကြည့်လိုက်ုံနဲ့တင်းကိုဒီမရှင်ကပြည်မှာပေါ့နော်အရန်ကိုလွယ်ကူတဲ့မရှင်မှာဒီမရှင်ကတော့ဒီအခု event နဲ့ပေါ့နော်ဒီအခုတိုက်တဲ့ free ရတဲ့ event နဲ့မှာဆိုတော့ဒီမရှင်ကအလွယ်ဆုံးပါပဲဟုတ်ကဲ့နောက်ထပ်တစ်ခုကတော့ watch eva 01 better the sit angle at the target location in evangel 9 sake evangel ရဲ့9 sake မှာရှိတဲ့ဒီမြေပေါ်မှာကြည့်မယ်ဆိုရင်တော့အနီရောင်ရှိတဲ့နေရာလေးပေါ့နော်အဲ့ဒီအနီရောင်ရှိတဲ့နေရာလေးတွေကနေပြီးတော့မှဒီ sit angle နဲ့ပြီးရင် eva 01 နဲ့တိုက်ခိုက်တာကိုကြည့်ပေးရမှာပဲဖြစ်ပါတယ်အဲဒါပေမဲ့ဒီကြည့်နေတော့ enemy တော့ဂယုဆိုင်ဖို့တော့လိုပါပေါ့နော်တကယ်လို့ကိုကြည့်နေတော့ enemy ရဲ့အနောက်ကနေပြစ်သွားရင်တည်နိုင်တယ်ပေါ့နော်ဒါကြောင့်မို့လို့သတိထားပြီးတော့ကြည့်ဖို့တော့လိုပါမယ်ဟုတ်ကဲ့အလိုမျိုးတွေကြည့်လိုက်တာနဲ့ဒီလေးခုမြောက်မရှင်ကိုအလွယ်တကူနဲ့ပြင်နိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ငါးခုမြောက်မရှင်ကတော့ဒီ find a defensive fortress and open a create in irangel go sake ဒီမှာဆိုတော့ irangel ရဲ့ go sake မုံမှာပဲရှိရပါတော့ခုနကလိုပဲဒီမြေပေါ်မှာရှိတဲ့ဒီအနီရောင်ရှိတဲ့နေရာကြီးကိုအပေါ်ကိုတက်သွားလိုက်မယ်ဆိုရင်တော့ဒီမှာဆိုရင်သူပြထားတဲ့ပုံးလေးပေါ့နော်ဒီ create ထဲကနေကိုက supply နေကောက်ရမှာပဲဖြစ်ပါတယ်ဒီ create ကိုဖွင့်ပြီးတော့ supply ကောက်ရမှာပဲဘာမှဟိုမခတ်ပါဘူးဒီ mission 5ခုလုံးကအရန်ကိုလွယ်တဲ့ mission နေပေါ့နော်ဟုတ်ကဲ့အဲ့လိုမျိုး mission 5ခုစလုံးကိုဖြည့်လိုက်ပြီးဆိုတာနဲ့ဒီ cycle memories ထဲမှာကိုက C2S6 ရဲ့ဒီ memories တွေအကုန်လုံးကိုစုပြီးသားဖြစ်သွားမှာပေါ့နော်အဲ့လိုမျိုးစုပြီးပြီးဆိုတာနဲ့ဒီ title လေးတစ်ခုကို free ရယူနိုင်မှာပဲဖြစ်ပါတယ်ဒီမှာဆိုတော့ admin က5ခုလုံးဖြည့်သွားပြီဖြစ်တဲ့အတွက်အကုန်လုံးကို collect လုပ်လိုက်ပါမယ် collect လုပ်ပြီးတော့ဒီမှာဆိုတော့ admin က title တစ်ခု free ရပြီပဲဖြစ်ပါတယ်ဒီမှာဆိုတော့ color all cycle memories and C2S6 ဆိုရဲတိုက်တဲလေးပေါ့နော်အဲ့ဒီတိုက်တဲကို free ရယူနိုင်မှာဖြစ်ပါတယ်ဒီမှာဆိုတော့ C2S6 ရဲ့ neon genesis evangelion ဆိုရဲတိုက်တဲပေါ့နော်ဒ
ဒါဆိုရင်တော့တကယ်လို့ကိုကတိုက်တဲတွေစူးရတာဝါသနာပါတယ်ဆိုရင်တော့ဒီ machine ကအရန်ကိုလွယ်ကူပြီးတော့ဖြည့်တင်တဲ့ machine တစ်ခုပေါ့နော်ဖြည့်တင်တဲ့အဲတိုက်တဲတစ်ခု free ရတဲ့ machine တစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ video လေးကိုဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးများရင်တင်ပါတယ်ချက်နေတဲ့တယ်ဆိုရင်တော့ video လေးကို like လုပ်ပြီးတော့ channel လေးကို subscribe လုပ်သွားဖို့မမေ့နိုင်ဘူးเนาะဟုတ်ကဲ့တဲ့ဆိုရင်တော့နောက် video တွေမှာပြန်လည်ဆုံတွေ့ကြမယ် bye bye